อาตนาโดนิณฑองอายะ96เนี่ยกอสาตะกระเรท่องต้องอย่าง96ขุนเนี่ยนฑองลาภิเนี่ยณฑองสัตว์เลขุนเนี่ยดิเซมาละ6เนี่ยมันนี่ได้นี่ตาจีชัยตาสามยุคเนี่ย 30 ปริตาธรรมโยมพุทธปูชนียะปวรณะกุตละธรรมปุญสวนลองอะเถนตุ้งนิพิอะไถมะธรรมปูชาตะเป็นปวรณะมณฑลีမြို့กอเมมาဝင်းဝင်းหมอออเรนจ์ဖုန်းเนี่ยอโปปิสิยောင်းเวเยใส่มิตาสุรุอิอมตะฐานะธรรมฐานะอภิภิญฮอจาอัตโต โยธาဖြောင်းမှတ်ခြင်းသည်လူတို့၏ဂုံကြီးအကြောင်းတရားဤသနာတော်ဒီကနေ့ညတပါးသဘင်ခန္ဓာကိုရွှေဖုံးတော်သခင်ရှင်တော်မြတ်ဖျားဤမဟာကရုဏာကုန်ကိုအာယုံပြုကတိကျွတ်ဆိုအပ်သောဝန္ဒနာပနာမအာဒီတဂါထာကိုရွတ်စုပူဇော်ခြင်းဖြင့်စတင်ကြရအောင် โยกัปปะโกติหิปิอัปปะมิยังกาลังกรณโตติทุกขะราณิ ขิรังกะโตโลกหิตายานาโถ นะโมมากรุณิกัตตะตัตตะ โยนาโถวินิยะญาสวาตัตตะวาอิ ฉันนาสีปาลุลาตองตะกุมังคาทะภิญ นาถมีญาจิตสนอมยะพยาติกัปปโกติหิปิกระเรกบาอเยด้วยตินชาโลภิญตนแลอัปเปมิยันยิด้วยตัยตาพอพยาจิงงามะสวนไหนมาโตกาลันเลอะตินเฉยใต้นี่กบาชินจาโตกาลัปปะโลโลกหิตายะตัตตะโลกะอิอโจสีวะอโลงา อดีตองค์การณีองค์สังอัตถ์ฉินและเองกาเมตตาจีมาตมิตาเนตถาสนิสัญญีหุจติธะเวงาด้วยอสุอลุนเขยโนมุโรโกกรณโตพยาภิญญีตันจูกกอัตถุโตมุยาติภิญภิเขรันละฉิญเปญลงอัตถะสงและยะณโลไสวันกุรอิเปมัญญะโน กระดอบวะดานังจิ่งพะมะสวายอดดอมุเกยะชาลิภิมหากรุณีกันตันตะเตวะมะยะยินเวตังเกตุตนาฉิกิมากรุณาสิ้นผิดดอมุโตตะตะนะตันตะเวเนยะมะสวาตัตตวะอิฉันนาสีบาลุลาตองตะกุมังคาทะภิญนาถะมีญาโทสินดอมะพะยาอา นะโมอยู่ติเปียงเปี่ยวมันโกเลียวฤกระโรอยู่จุสิขอจินทีอัตถุเวเวตุสิ้นสิ้นมะตุยผิดบาสิตะดีอาตุอาตุโยตาผ่องมาหมู่ทีหลุรุอิอิจิ ဘုရားမြတ်စွာရဲ့အဆုံးအမဒေသနာတော်တွေထဲမှာအစွမ်းကုန်ယောသမှုရှိဖို့အတွက်ဆုံးမသွန်သင်တာဖြစ်တယ်။လောကမှာယောသပွင့်နေမှုဟာလူတွေရဲ့ခုံသိက္ခာတစ်မျိုးဖြစ်တယ်။ယောသဖြောင်းမှုမရှိဘူးဆိုရင်လူလောကကြီးကဒီလူအချင်းမယောသဘူးဆိုပြီးကဲရှုတ်ချလိမ့်ရှိကြ။ โยธาจึงဖြောင်းမှတ်ခြင်းတည်ကြည်ခြင်းဆိုတာဟာလူတွေရဲ့အရေးချင်းလူရဲ့ခုံရီတစ်မျိုးပဲဒါကြောင့်မို့ဘုန်းကြီးတို့တွေလူရဲ့ခုံရီလူရဲ့အရေးချင်းတွေပြည့်ဝဖို့အတွက်ယောသပြောင်းမှတ်မှုရှိအောင်စူးစမ်းအားထုတ်ကြအောင်ဖြစ်တယ်ပရိတရားတော်ထဲမှာအပါဝင်ဖြစ်တဲ့မေတ္တာ၃ပါးယသဗျာယောသမှုအရေးကြီးလို့တက္ကောဥစုစသူဟုစုစလို့
อุสุสระโยธาภัมมะมุตุหุสุสระอลงกุโยธาภัมมะมุสระโยธาภัมมะเจนอลงกุโยธาภัมมะเจนโนสระกงยิจินนะคุลูรีด้วยอี้ปาลุทัศน์เส้นปิ๊ดหอจาถาละดาဖြစ်တယ်โลกะมามะโยมตาลุเตปุคคุริกะอลงญาลุแล้วสอบยาสงมาไล่ดาเตปุคคุริกะสวังกุโยธ โยธาผู้ผ่องมัดผู้สรว่ามิตรมะเยจิโยธาผ่องมัดผู้หาลูกฤยะลูกเราลูกก้องฤยะอยีชินตะคู่ผิดไปมโยมตาปิ่มผู้ส่องแยผู้หาลูกเราลูกก้องมโหตุรุเยลุ่ส่องฤษิเดอมูจิอมโยตาผิดเดพอถ้าจังโยธาผ่องมัดผู้ชินอองโจษะอะเมลูกฤยะนอกป้ายคิกาละหาลูกฤยะโยธาผ่องมัดผู้ด้วยอาเนลาจะ မယုံမသားလောကမှာထမင်းဝတယ်ဆိုတဲ့အနေထားမျိုးရောက်လာပြီယောသားဖြောင့်မတ်နေမဲ့ထမင်းငတ်မဲ့ပုံစံမျိုးအတော်များများပြောလာကြခြင်းဟာလောကလူသားတွေရဲ့ဆက်ဆုပ်ဖွဲ့ကဲ့ရဲ့ဖွဲ့အတွေးအမြင်များတာဖြစ်တယ်တကယ်ကတော့အစွမ်းကုန်ယောသားဖြောင့်မတ်ဖို့ဟာအရေးကြီးပါမယုံမသားလှုပ်ခြင်းသည်လူရဲ့ဂုဏ်သိက္ခာတွေကိုကြာဆင်းစေတာဖြစ်တယ် အဲ့ဒါလိုကြာဆင်းလာသည့်အတွက်ကြောင့်လူတွေဟာပြောရမယ်ဆိုလို့ရှိရင်စေတ္တမြင့်တ္တသင်္ချာပို့ချပေးတဲ့ဘုရားလက်ထက်တုန်းကကန္တရကဆိုတဲ့စေတ္တသင်္မြင့်တ္တသင်ဆရာကြီးရဲ့ပြောစကားကိုကြည့်မယ်ဆိုရင် ထိုခေတ်ကစပြီးတော့လူတွေရဲ့ဂုံသိက္ခာယုံရင်ပျက်စီးပြီးတော့လာတယ်။ယောသားဖြောင့်မတ်မှုတွေအားနည်းလာသည့်အတွက်ကြောင့်မြတ်စွာဘုရားကိုလျှောက်ထားတဲ့စကားတစ်ခုဟာလူတွေရဲ့ကိုချင်းတရားပြပြန်လာမှုဟာလွန်ခဲ့တဲ့နှစ်ပေါင်း2600ကျော်ကတည်းကဖြစ်ပေါ်လာတယ်ဆိုတာလွန်သိတာပါ။တိရိစ္ဆာန်တွေကိုတတ်တင်ပေးတဲ့ တရိစ္ဆာန်တင်နှောင်းဖွင့်ပြီးတရိစ္ဆာန်တွေကိုတတ်တင်ပေးတဲ့ဆရာကြီးကတရိစ္ဆာန်တွေနဲ့လူတွေနဲ့ပတ်သက်လာတဲ့အခါသူကရှင်းရှင်းလင်းလင်းဘယ်လိုပြောဘူးတယ်လဲလို့ဆိုရင်ဂုံရှင်ရှင်ညေတံဗန္တိယတိတံမနုဿအရှင်ဘုရားတဲ့လူတွေဆိုတာကောက်ကျစ်လျုံးဝဲတဲ့စိတ်နှလုံးရှိကြတယ် သူပြောတဲ့စကားဒါအဲ့ဒီခက်ကတော့ငယ်တဲ့နှစ်ပေါင်း2600ကပြောခဲ့တာလူသားတွေဟာကောက်ကျစ်တဲ့ရှုပ်ဝဲတဲ့စိတ်နှလုံးရှိကြတယ်ဥဒ္ဒနကိညေတံဗန္တိယတိတံပတောတားကောင်တွေကတော့တရိစ္ဆာန်တွေကတော့အင်တံမပေါ်လွင်နေဖြောင့်မတ်တဲ့ယူသားကြတယ်လို့သူကဖျားကိုလျှောက်ဖူးတယ် ဖျားကိုလျှောက်ဖူးတယ်သူ့ရဲ့အတွေ့အကြုံတစ်ခုကိုပြောတာအရှင်ဖျားတဲ့တရိစ္ဆာန်တွေရဲ့ယောသားဖြောင့်မတ်မှုဟာစောပါစို့ဆင်းကောင်ရဲ့အမှုအကျင့်တွေဘယ်လိုရှိတယ်မြင်းကောင်ရဲ့အမှုအကျင့်တွေဘယ်လိုရှိတယ်ဆိုတာတမန်ခရီးလောက်အသွားအပြန်စီးကြည့်လိုက်လို့ရှင်အလုံးပေါ်တယ်တရိစ္ဆာန်တွေဟာရှုပ်ဝတ်တာမရှိဘူး စိတ်တည်းရှိရင်ရှိတဲ့အတိုင်းလုပ်တယ်ရှိတဲ့အတိုင်းပြုတ်မှုတယ်ဒါကြောင့်မို့လို့တမိုင်ခရီးကမြအသွားအပြန်ထိုတရိစ္ဆာန်တွေကိုမောင်းနှင်ကြည့်လိုက်မယ်ဆိုရင်သူတို့ရဲ့ချွေရင်းချက်တွေဘာတွေသင်ပြရမယ်ဘာတွေလိုအပ်တယ်ဆိုတာချက်ချင်းကောက်ချက်ချလို့ရနိုင်တယ်လူတွေကြတော့အဲ့ဒါလိုမဟုတ်ဘူးတဲ့ တပည့်တော်တို့အိမ်မှာအလုံးလုံးနေတဲ့လူတွေစိတ်ထဲကထားတာတမျိုးနှုတ်ကပြောတော့တမျိုးကိုယ်ရိလက်ရောက်လုံးနေတာတမျိုးစိတ်ထဲကတမျိုးအပြောဆိုပြုမှုတွေကတမျိုးစိတ်ထဲကနှလုံးသားတွေကဖြစ်ပေါ်နေတဲ့ဟာတွေကိုရှုပ်ဝဲထားပြီးအပြင်းမှန်မှဟန်ဆောင်ပန်းဆောင်ပြောဆိုလုတ်ခိုင်မှုတွေကလူတွေမှာရှိနေတာကိုသူတွေ့ရတယ် သူတတ်တင်ပေးနေတဲ့ဆင်နေမြင်းတွေဟာ
ไม่จ้างกันแม้ตัวเย่เสียใจดีฮะบอลเล่นหนาโดเลยตัวเอ็มมาลุลุนี่จ้าเร่ปกุรีนี่บ้านจามีจ้าลุลุโดเลยตัวเย่ช่วยเทิ้งชุดเด็ดนั่นลงตาเรียที่อ่ะตีบุยอ่ะลงแค่แค่บ้านเลยใส่เท้ากันจันทร์สีดำเดี๋ยวพี่สุลูกไก่หนาเดี๋ยวมาดูนี่จ้าบุโยดาพี่มาบุไม่ใช่จ้าก็จะเส้นเล่มูรีเนี่ยใช่จ้าเลย เอเรลูกยาสอบยาโก้เช่าเด็ดตัวยาสอบยากันเลยเขาเด็ดแล้วก็มาชี้เด็ดดูตาเรียฮะช่วยเด็ดนั่งลงน้ำสีบีใส่เท้าสีดำเปลี่ยวดำมาหูใส่เท้าสีดำเลือดดำมาหูใส่เท้ากันเดี๋ยวท้าบีเปลี่ยนทุกอย่างละกันเดี๋ยวช่วยเด็ดนั่งลงน้ำสีบีก็จะเส้นเลยมือเรียมยาจ้าที่สุดก็หามันเลยลูกสุด การดาราก็เสียใจกันยาสอบยาหูชิจูเร่เดบิโรก็เซนิมิเนโกดัตเต็มเบียร์ละแค่ไม่ใช่ว่าหูตัวเย่หมู่เจนเสียใจว่าตัวนารีฮะทำไมคือเราซีจีไล่ด่านเนี่ยมาจ้างกันไหมตัวเย่เจนนี่ปอล่าด่านเสียงพี่ยังก็โนดรอปุริตาดามาตาเรที่ โลกาดาริจูสิยาสิจังสมะอวาระปีเรนยามาเสียงยาหาทุจริตผิดลูดิมยาบาร์เลยคุณรู้ชื่อว่าเด็กนั่งลงนาสีเดียวดับช่อมมามุกเกนเนลูดิโกเสียงยาสมะอวาระเบบียอดับช่อมมาอ่องลงไหนนะอันนั้นอ่างอวัยกรรมมาเลยแต่ในสถานการณ์ที่อะไรกันด้วยเลยลูดิโอโกยอดับช่อมมาตัวอ่อง ใส่เทปคนเล่นเนี่ยนั่งลงนาชีอ๋อลูกปีบุษราลงแค่ยังมาเลยเสียงยาลูกอันนั้นเราปุริดาดามาตาเรทีโลกาตาเรอันเดียวจูบเชียวพบยอบยาตาสมาระฮาเป็นอันนั้นอ่างอ้อมไว้ก้อมมาเรลูกที่ลูกเช่าท่าละเช็ดเอริเช่าท่าเจ้าฮะโลกาลูตาเรย์คนที่ขามีเมีย ทุกข์ก็สาบีอยู่ยันลาเรศระเทียนชาเรบุทีนี้ขึ้นมาเลยโยดาพี่ชาวมาเดลูอุยเนี่ยไม่โยดาเรก็เจ็ดเปกุเรียเอเยด้วยกว่าชาลาบีบุกว่าชาลาดีด้วยจ้าดูดิฮะเราจะคือเราบีสโลชินสาจุสารันเนี่ยแล้วมาเดทโทบีเราแข่งยาระดาวมาเวก็จะเส้นเลมูเรจ้า แค่แค่รีเนจงยาจ้าแค่แค่รีเนจงอ่ะโยธาพี่ชาวมามุสโลชินนกกระดีเนเวอาลุงฮะปีปีเลยเสกเดงอ่ะโยธาเรคขากลามาสโลชินเนาะสาจุสารันเดียวมาลูนกกระดีเนเวอาลุงฮะยงจีจาระพี่สาวจาระลูกกันยานสาวยาลูกยานทีนี้ขึ้นมาแล้วนกกระดีสุรามาพี่เนี่ย สาจุสารังใครมาลุทาระดาวมาเวลูรีเอไม่โยดามูจ้าจัตนาเรหะเจนีเรสุระลงเทียนชาลงแต่จำบุโยดาพี่ชาวมามุกะลูรีเอยี่เช่นเอรียี่เช่นนี่จะเสมาตัวอ๋อปุระเอ็ดวีตาวกับเช่นเดียวกันนะเดียวกันไม่ได้อาลุงฮะทุเรศสังกงโยดามูชีอ๋อโจซาอัตโตจามิสุระ สิทธะอเมดามัตตาโมชีเรลุพยอมเช่นเอเรลุโยดาพยอมมาอ๋อไม่โยดาจีเนี่ยจอมเช่นเดสิทธวราริกุเพชรพิภูโนะโยดาพยอมมาโมสุราเนียรกามาโลอัดไม่โยมดาลโลมุสุราเลเนียรกามาพิจัดสีบัวชาเรกามาไม่โยมดาลโลธาโรลุมุยเกษามาไม่โยมดาลโลธาโร ไม่ยอมมาด่าเราหมู่เลยฮะอธิษฐานเป็นสิ่งว่าเอกิสาริมาปูปีโรมยาลาปูปีโรมยาลาดีด้วยจ้ะมีวิโรยดูเรศาวุสังกงต้องกงทั้งโลกเด็กข้ามามีโยธาหมู่เลยจ้ะมาดิพิปอลาจ้ะเนี่ยโยธาหมู่ไม่ใช่ดีด้วยจ้ะสาดเอาเด็กกงเนโก
ยอกาวีรณาขึ้นชื่อหมู่ไม่อยากจะไปเนี่ยไม่รู้ว่าไปเนี่ยยอกาวีรณานี่ผิดปวงลูกเสียเดียวค่ะจุญญายาติที่อ๋อชื่อตะละว่าได้แม้ขี้ตั้วยินจ้างแก่ได้สกาตะคู่จ้างแก่ได้สกาตะคู่ใส่ปิ้วยินเนี่ยตะมวยได้ปกโกเดียวป่ะเห็นดีเห็นแย่ใส่ปิ้วปี้တော့เสริฌานทา เสริฌานปี้တော့ญาเสริฌานมะเนเสปุเสปุได้อาคามาตู้เยซุญูตาจิ้นโหတော့ป่วนๆเล็งๆပြောတယ်ญาเสริฌานดาราไม่ซาเนจันเนหลูတွေတော့บาผิดๆဆိုပြီးเสปุล่ะမျိုးတွေเอ้อล่ะမျိုးလုတ်နေတယ်ဆိုတာအလုံးထင်ရှားเนาะမလုတ်တဲ့မလုတ်ထိုက်တာတွေကိုလုတ်တယ်လို့ဒီလိုပြောอ่ะเอ้อသူဆွေမျိုးตาจิ้นนี่จ้ะ ตุรุเปียวเลยดาริมะลุ้งเนี่ยมะเวซาเนี่ยซีรีဖြန်းတာအဲကျန်တဲ့ပုံကိုယ်တွေတော့ဘာဖြစ်ဖြစ်ဆိုတဲ့သဘောမျိုးနဲ့ဈေးကိုတင်လွတ်လိုက်တခါတော့ကခရယဉ္ဒီတွေအခုလိုပဲဈေးခရယဉ္ဒီအစိမ့်တွေခုပြီးတော့ရန်ကုန်ပုတ်ရန်ကုန်မြို့ပြင်နားမှာခရယဉ္ဒီကာကြီး ญาญันนาทาပြီးတော့ญามาซีรีဖြန်းတာမနေ့စောစောကုံစိမ့်တန်းမှာချအေးအမတ်တမဲနဲ့စားသုံးသူပုံကိုယ်တွေဟာအဲ့ဒီခရယဉ္ဒီကိုအစိမ့်တုတ်ပြီးတော့စားကြတဲ့အခါမှာဖုတ်ပွိုင်စင်းဖြစ်ပြီးတော့ဒုက္ခရောက်သွားကြတာတွေဟာလူတွေမမေ့ကြသေးပါဘူးလွန်ခဲ့တဲ့၄ငါးနှစ်ကဒီသတင်းတွေဟာအားလုံးသိတဲ့သတင်းတစ်ခုပါ အဲ့ဒါမျိုးလိုပဲနေစင်တဲ့အမြမိမိတို့ထုတ်လုပ်တဲ့စားကုန်တောက်ကုန်ပစ္စည်းတွေထဲမှာမယုံမသားမိမိတို့ကိုယ်တိုင်တော့စားသုံးခြင်းမရှိဘဲနဲ့စားသုံးတဲ့ပြည်သူတွေဘာဖြစ်ဖြစ်ဆိုတဲ့စိတ်စေတနာမျိုးတွေနဲ့ရောင်းရရင်ပြီးစရန်ဆိုတဲ့ပုံစံမျိုးတွေနဲ့လှုပ်တာလည်းပဲစီးပွားရေးနဲ့ပတ်သက်တဲ့မယုံသားမှုလို့ဒီလိုပြောမှာဖြစ်ရသော်ဘုရားသခင်ကိုရောမြတ်ကဟောထားတယ် စီဝဥစ္စာတခုတည်းတယ်ရဖို့တဖို့တယ်မကြည့်တဲ့မှုတဲ့လောကမှာဧကဆက်ခုဆိုတဲ့အမြင်တမြင်အမြင်တစ်ဖက်မြင်ရှိတဲ့ပုဂ္ဂိုလ်ဟာဘာလုပ်တတ်တုံးဆိုရင်စီးပွားရှာတဲ့အခါမှာထေနကုတ္တကမေနမုတ္တဝါဒေနသုဘယကုသလောဟောတိသင်္ခါတုံကာမဘောဂိသမာနောတို့ရသော်ဘုရားကထောက်ပြထားတာရှိတယ် ထေရခိုးဝက်ပြီးတော့စီးပွားရှာတယ်ကုဒ္ဒကမ္မကောက်ချစ်တဲ့နီးတွေအသုံးချပြီးတော့စီးပွားရှာတယ်မုတာဝါဒလိန်ညာပြီးတော့စီးပွားရှာတယ်အဲ့ဒီလိုနီးတွေနဲ့စီးပွားရေးတိုးတက်အောင်လုပ်ဖို့တော့လိန်မှာကျွမ်းကျင်ရတယ်တဲ့အဲ့ဒီလိုရလာတဲ့စီးပွားတွေကိုမြိမ်မြိမ်သုံးပြီးတော့တစ်ဖက်သားတွေဘာဖြစ်ဖြစ်ဆိုတဲ့ စိတ်ထားနဲ့ကိုစည်းဝါဖြစ်ပြီးရောဆိုတဲ့လောက်ရတဲ့နဲ့အသက်မွေးနေကြမယ်ဆိုလို့ရှိရင်တော့စဉ်းစားတာကြည့်တော့ယောသားမှုမရှိသေးတဲ့အတွက်ကြောင့်မိမိရဲ့ရောင်းကုန်တွေကိုအကြောင်းပြုပြီးတော့စားသုံးကြတဲ့ပြည်သူတွေဒုက္ခရောက်တယ်ဆိုတာဟာမလိုလားအပ်တဲ့ဖြစ်မှုတွေဖြစ်တယ်ပေါ့ဒါကြောင့်မို့လောကမှာယောသားဖြောင့်မတ်မှုဆိုတာလူတွေရဲ့အရေးချင်းပဲဖြစ်တယ်အလုံး ကိုရောင်းတဲ့ပစ္စည်းကိုကိုအာမခံနိုင်ရမယ်ကိုကိုယ်တိုင်စားပြရဘယင်းတွေလက်ထက်တော်အခါကာလတုန်းကစားတော်ချက်တွေရှိတယ်စားတော်ချက်တွေဟာအစာအာဟာရတွေချက်ပြုတ်လာပြီးတော့ဘယင်းကိုပွဲတော်တည်တော့မယ်ဆိုလို့ရှင်ဟင်းတိုင်းဟင်းတိုင်းကိုဘယင်းရှိမှစားပြကြရတယ်အာမခံချက်ပေးတဲ့သဘောအလုံးစားပြကိုချက်တဲ့ဟင်းတွေကိုစားပြ အစိတ်တော့မပါဘူးဆိုတာကိုတသက်ပြတယ်အနေနဲ့ဘုရင်ရဲ့လုံခြုံရေးမှာအဲ့ဒါလိုလုံးလိလုံးထရှိကြအဲ့ဒီမှာ950ဆတ်ထဲမှာတခါဆိုလို့ရှိရင်တော့ဘုရင်ကြီးကအစားတောင်းတဲ့ပတ်သက်ပြီးတော့မေတ္တာမတတိထားတယ်ပေါ့တတိထားတော့တခါတော့ကဘုရင်စားတော့စားမဲ့ထဲမဲ့အစိတ်ခတ်
Pienyiga ni nama lare tu mui tare kui de gaung. Kalau saat me kui wo jui lai de ka kui ha saite biro sange sange pila. Eri lu pienyi ma ani esi di dreja. Saro geri ga turo kure sapya. ไอ้ตองเคมีสุมะปะยินนี่ก็ซ้าเลยสิจ้ะเนาะโลกะจิยามอยู่มะตาลุบพี่สุรุษิญเพตาโหดุขะปี้สิไอ้ถ้าจังหมดสีบัวองค์สารชาเลยสุรุษิญเนี่ยตุ๊ดเต็ดเดสีบัวยาโหสุราเลยตะคูเรไม่จีเบเนี่ยมิตรตาเตยาเลยเนี่ยสีบัวชาเมสุรุษิญเนี่ยผิดไปเลยมายောင်းชาได้ปิสิริโห 3 ซวยพี่ 동서자래 Di nimio ne da siwa shade ne po, eri nimio mo wene kauche senlere nimio ri ne, mimi kurai sama pia yere asari ne, pidu ludu sadondu yidu go bepshe si, tiga ishe sore seita mio ha, mashide ne seita mio we, luloga yire ma eri du seita mio ri shini re soro shin, alon sowa re. Luri boma yau shila nene a chiu seti chau kaman lili pila nene ya shi. Badu te te ngadi ma suret seitam yoha, alon suret seitam yop shidi dwa chau. Ludam yu yuri de ma, mashidi mashidai de seitam yop shidi bo. Dajamu chiu damu ha luri ye yi chen, luri ye kondai ka pit, luri ye kondai ka re ma, dika chare yu dam shau ma mu. Kwen lem mu yoda pshau ma mu ne be, ate mui wan yau mu shade ne, ma yoba ta lo di dwa cha, to pe ta ne na so shau mu ri ha, miya ji pshau ta ne ne, ere lu pshau ta jen a pshau, no, mi mi ye mita, petu po ma su yau ma le ma ho pu, a miya ye mita le mi mi po ma yau la ma ho pu, a chen ye pya na mita pya pino. Loka yi te ku loha pulau biro toka yau nai ne ane ta miyo ri shi ne mo. Ta jau mo yi di kong bi si go be yau yau. Yo ta pshau ma mu pun le mu ri ne be. Loka yi sau ye cha ma ha. Ya bu ra ye sau ma o a ra be pshi ne. Bu ra go yong ji lo go be si ka cha re u ba di ka ma so re. Bu ra ba ta wen tu ro si ne ne. Ma yo ma ta. Siwa shangmu miu ga asa, pegei sama wai pi pi miu ma ta lo mu miu gu, ma lo pe ne yu ta pia ma mu ne ta, pua mu ne le lo te nya le, sha ta re pi si yu sa ha, pa lau ma, ta ne ya ne chi lai me soi, ta bua sha lai de pi si yu sa ha, na bua sa ma pi pa wu, ta bua ha. တခဏတာမြတ်ဖြစ်အလွန်တူတောင်းတဲ့ဘဝလေးအတွင်းမှာရရှိလာတဲ့ပစ္စည်းဥစ္စာတွေကမတရားသဖြင့်ရလာတဲ့ရိုးသားမှုကိုဖျက်ဆီးပြီးတော့ရရှိလာတဲ့ပစ္စည်းဥစ္စာတွေနဲ့ဘဝမှာရှင်သန်နေခြင်းဟာလည်းပဲတန်ဖိုးမရှိတဲ့ရှင်သန်နေခြင်းမြတ်တာဖြစ်တယ်ဟောဒါကြောင့်မို့မိမိတို့ရဲ့ဟယူမင်ဒီဂနီတီခေါ်တဲ့လူရဲ့ခွန်သိက္ခာ ထိမ့်သိမ်းစောင့်ရှောက်ပြီးစီးပွားရှာနိုင်ရမြတ်စွာဘုရားသခင်ကိုရောမြတ်ကလူဖြစ်လာလို့ရှင်နံပါတ်1စီးပွားရေးမျက်စိရှိရမယ်နံပါတ်2ကိုချင်းတရားနဲ့ပတ်သက်တဲ့ပညာမျက်စိရှိရမယ်အဲဒီလိုစီးပွားရေးမျက်စိလည်းရှိရမယ်ကိုချင်းတရားနဲ့ပတ်သက်တဲ့အမြင်မျက်စိလည်းရှိမယ်လို့အခုလို့ นักขุไถ่ญิပြီးတော့စီးပွားရှာမတာ ਨੇ မှန်ကန်တဲ့စီးပွားရှာမှုလို့ဒီလိုဆိုရမှာဖြစ်တယ်လောကမှာဒီလူရဲ့ခွန်သိက္ခာနဲ့လူရဲ့ကိုချင်းတရားဆိုတာဟာ
อลองอี้ป่าเด้ถ้าโกตําโมถ้าผู้โลอะเด้ปิสิโยสาสรดิมากุตุสิมาองค์สากันสร้างเนี่ยอะเต็ดญานสร้างสรเลยสกาอลองแม้มั่นกันเด้ปิสิโยสาสรกันกงตั้วบิสรุษิเตเรยีตองสกาเรยีล้องแท้ดุลุขั้นชอกตั้วไหนเนี่ยอณีทาမျိုးริหาชิดัดเด้ปะโลเวชาชาชาตะญะริหากงซုံးบิเตเรยีตองลุดิลุกงซုံးตั้วไหนน่ะမျိုးริหาเล กันเตยกุมีสรุษิงก็บาลุโลอสัมมะเตเวเนี่ยยะได้สีบัวหาปัจจี้ตวาดาမျိုးริเลยเวโลกကြီးมาอเทนชาရှိတာဖြစ်တယ်ဗောဒါကြောင့်မို့စီဘဥစ္စာရှာတာเนี่ยပတ်သက်ပြီးကိုကျင့်တရားမပြည့်စည်ဘူးဟာအင်တန်မအရေးကြီးပါတယ်စီဘဥစ္စာဆိုတာကမ္မောမှာမူတည်ပြီးတော့တည်ထန့်ခိုင်မြဲတာဒါဖြစ်တယ် ยัสสะพะยาก็ฮอดาเลยยะถาปุญญะขยงฮอดิตัปปะเมตังวินัตติติลูกฤมาสีบัวชาโลจีบัวตุ๊ดเด็ดลาเลยสร้าอฏิกะกุตุกันเลบ่มาเฉปิ่นี่จ๋าละฐานะตัมมุฏานิบอกานิลูกฤยาถาเลอะต้องซองปิสิยุสสาเรหาตะฉิ่งน้องก็ฐานะก้าวหมู่บ่มาฐานะก้าวหมู่จ่องผิดปอนละเดอะยาฤดาผิดเด ฐานะဆိုတဲ့ဘုံမှာအခြေခံပြီးတော့မိမိရဲ့လုံလဝီရိယတွေအသိဉာဏ်တွေနဲ့ပေါင်းစပ်လိုက်တဲ့အခါစီးပွားတိုးတက်လာဖြစ်တယ်ဒါနာကိုအခြေမခံမဲနဲ့ကြိုးစားမှုတက်တက်နဲ့စီးပွားဥစ္စာဆိုတာဖြစ်လာတာမဟုတ်ဘူးတချို့ဘယ်လောက်ပဲကြိုးစားကြိုးစားကြိုးစားတိုင်းရလာနိုင်တဲ့အနေအထားမျိုးမရှိဘူးတာမအားဖြင့်လူတိုင်းလူတိုင်းဟာစီးပွားဥစ္စာတိုးတက်ခြင်းလို့ကြိုးစားကြပေမဲ့လို့ လူတိုင်းအောင်မြင်လာတာမဟုတ်ဘူးဘလောက်ပဲစိတ်ကူးကြံစည်ကြံစည်လောကမှာကြံစည်တိုင်းကဖြစ်ချင်မှဖြစ်တယ်ဒါကြောင့်မို့ဘုရားရဲ့အဆုံးအမတရားတော်တွေထဲမှာအစိန်တိတံပိဘဝတိစိန်တိတံပိဝိနတတိနာဟိစိန်တံမယဘောကအဋ္ဌိယပုရိသတဝါလို့အဋ္ဌိလင်းပြောထားတာရှိ အစင်တိတံပိဘဝတိကိုစိတ်ကူးထားတာမဟုတ်ပေမဲ့လို့ကံတရားပေါ်မှာမူတည်ပြီးတော့ဖြစ်ခြင်းဖြစ်လာတဲ့စိန်တိတံပိဝိနတ္တတိစိတ်ကူးကြံစည်ထားတာတွေကပျက်စီးခြင်းနဲ့ပျက်စီးသွားတယ်။နာဟိစိန်တံမယဘောကလူတွေရဲ့သုံးဆောင်ပစ္စည်းဥစ္စာဆိုတာဟာစိတ်ကူးခြင်းကြောင့်ဖြစ်ပေါ်လာတာတွေမဟုတ်ပါဘူး။အဋ္ဌိကကံတရားပါတယ်လို့ဒီလိုဆုံးလို့ရ အတိတ်ကကံပေါ်မှာအမိပြုပြီးတော့ကံကြောင့်ဖြစ်ပေါ်လာတဲ့အသိဉာဏ်လေးလုံးလဝီရိယလေးအခြေပြုပြီးတော့မှလူတွေရဲ့စီးပွားဥစ္စာရှောင်နိုင်စွာရှားလာလို့ရလာတဲ့စီးပွားဥစ္စာတွေတည်မြဲမှုဆိုတာဖြစ်ပေါ်လာတာဖြစ်တယ်။ဒါကြောင့်ကံမကောင်းလို့အကြောင်းမလာတဲ့ပုဂ္ဂိုလ်တွေဟာညီမြပဲအလုပ်တွေလုပ်ကြလုပ်ကြစီးပွားဥစ္စာမတိုးတက်ဖဲနဲ့တသက်လုံးဆင်းရဲဒုက္ခနဲ့ပဲလက်လို့လက်စား ဆင်းရဲတဲ့ဘဝမှာပဲယက်တီနေကြတဲ့ပုဂ္ဂိုလ်တွေဟာလည်းကဘာမှာအများကြီးပဲမိမိတို့ကိုယ်တိုင်ချမ်းသာကြွယ်ဝလာတဲ့ပုဂ္ဂိုလ်တွေဟာအေးတို့တွေဒါနာကောင်းမှုလုပ်ခဲ့လို့ချမ်းသာကြွယ်ဝမှုတွေထိုင်သိမ်းရနေတယ်အခုလိုရနေတဲ့ဘဝလေးမှာဒါနာကောင်းမှုဆိုတာလဲတို့လုပ်သိမ်းတယ်ဒါနာဆိုဒီမှာအားလုံးအတွက် ကိုကြီးတဲ့နဲ့နေရာမှာကိုကြီးပြီးတော့ဆောင်ရွက်ပေးကမ်းခြင်းတာဖြစ်တယ်ပေါ့အဲ့ဒါလို့ကုသိုလ်ကောင်းမှုတွေလှုပ်ချင်းမှလှုပ်ချင်းမှကလှုပ်မှမိမိရဲ့စိတ်ရင်ဥစ္စာရှာဝေတဲ့လုပ်ငန်းဟာလည်းအကျိုးသက်ရောက်မှုတွေပို့ပို့ပြီးတော့ခိုင်ခံ့လာနိုင်တယ်လို့ဒီလိုဆိုတာပေါ့သို့တော်လောကလူတွေဟာကိုယ်တွေမဟုတ်သေးလို့ရှင်ဒါမျိုး ယုံကြည်လက်ခံခြင်းမရှိကြဘူးသို့တော်ဖြစ်လာပြီဆိုလို့ရှိရင်တော့မယုံကြည်လို့မရဘူးတချို့ပုဂ္ဂိုလ်တွေဟာမွဲသွားတာရှိတယ်မြတ်စွာဘုရားလက်ထက်တော်ခါကာလတုန်းကပစ္စည်းဥစ္စာတွေအလွန်ချမ်းသာကျွယ်ဝပြီးတော့စိန်နေရွှေတွေကိုရောင်နဲ့ထည့်ပြီးတော့တင်းထားတဲ့တထေးတူဟာကုသိုလ်ကံတွေကုန်သွားတဲ့အခါဘာဖြစ်လဲဆိုကိုရောင်ဖွင့်ကြည့်လိုက်တာနဲ့သူ့ရဲ့ရွှေချောင်းတွေဟာ
ไม่ด้วยแก่ฤทธิ์ผิดนี่ล่ะด้วยอ่ะกังกงตั้วไปสรุษิบามาลุลุไม่อ่ะเอริลุกังกงตั้วลุตุเต็งปี้รอสุซ้องท่าเดชาเวสุซ้องท่าเดตําโมชิเดชวยจ้องนี่ล่ะไม่ด้วยแก่ฤทธิ์ผิดตั้วลุชูจ้องไม่อ่ะบลาดุขะยอมเลยสรุษาสิ้นซาจิปุพันโตกะยอมนี่แหละอ่ะอติปัญญาอัตปัญญา ปัญญาอเหมี่ยวเมียนชื่อจักได้ไม่สวยดีก็ดิโลดุขะยอมนี่แหละปกติเดียวอมันตีได้ปกติเลยก็จัญญะไปเลยดาหาเสดาปุญญะขยงฮอดิตัพพะเมตังวินัตติโกยไปไสหมู่ผิดสินได้เนี่ยกุตุกังกုံซ้อนไปกုံตั้วลุอคุลุบลาวเหสุซ้องสุซ้องชื่อเนี่ยฤาอเชนี่ฤเปี้ยงตัวล่ะ การสมมุติมองจาจิแม้ผิดเดเอริเนาะมีมีกรรมกรรมมูสร้ามกรรมในกันเนี่ยอโจปิแห่ย่องนี่ได้อาคามาตัวอาจารย์ญาณไปเดเอริมีด้วยผิดตัวได้ชวยฤงวยฤโกลูกะกาตั้วล่ะได้ซีเรโกปุบิลูกฤเมียนตาอ๋อไส้เปิ่มแม้มาอปงปงท้าพี่รอสร้างฉิบา ตรุเมษีเดมาตะแกชวยอิสิติกะมีด้วยแกผิดตัวละอแกเวเมียกุตุกันสีเดปกโกเนี่ยด้วยลุษิมีด้วยลุมะเมียนแม้เนี่ยชวยลุเมียนล่ะแม้สโลษิเนาะไอ้ปกโกเนี่ยเล็ดด้วยพี่รอมีมีปิสีฤโกต้งซวยบาลุทีลุอาจารย์ญาณไปละเอรลุอาจารย์ญาณไปได้คาจาละไอ้မျိုးมาเวกรรมกองอจ้องมุล่ะเดอจ้องมุล่ะลุวิบัติละแท้กะฉันน่ะจွယ်วะต่อเลยเว ซีนเยเดบัวยောက်ตัวเดตะเทตมีนี่ซีลาเวยิงก็นี่พี่รอไอ้มีด้วยบုံนี้ကိုမြင်แน่ခါသူမျက်စီထဲမှာရွှေဘုံကြီးဖြစ်နေရွှေဘုံကြီးဖြစ်နေတော့သူကတအံတော်ဒီလိုဈေးထဲမှာရွှေတွေချပြီးတော့အခုလို့ပုံရောင်းတာတစ်ခါမှမတွေ့ဘူးရွှေတွေဘာလို့ပုံပြီးတော့ရောင်းနေတာတော့လို့ဆိုတဲ့စကားကို တန်တော်ပြောတဲ့အခါကျတော့တမိရွှေကပဲမှလဲလို့ဆိုအဲ့ဒီမိသွေးကဲကိုကောက်ပြီးတော့သူမျက်စီထဲကတော့ရွှေကြံတဲ့လူတွေကြတော့မိသွေးကဲကံအကျိုးပေးတဲ့ပုဂ္ဂိုလ်ကြတော့ရွှေကိုရွှေလိုမြင်ပြီးတော့ကံမကောင်းတော့တဲ့ပုဂ္ဂိုလ်ဟာရွှေကိုမိသွေးလို့မြင်သွားတာပေါ့အမြင်မှအဲ့ဒါလို့ကွဲပြားခြားနားသွားအဲ့တော့သူ့လက်နဲ့ကင်ပေးလိုက်တဲ့အခါကျတော့ကြံတဲ့ပုဂ္ဂိုလ်တွေလည်းပဲမိသွေးအဖြစ
ตัวเนี่ยเอาเนี่ยดาชาบิช่วยมาอภิเองขอตัวบิตัวเยบงกันก็มีบิโรแต่เมื่อไรรู้สึกสั่นละหาสิ่งเออแล้วก็มาเอ็มดามะสิ่งอุตส่าห์สุราเตชะเยียร์อะไรหามบุธานากรรมบุจังบิบิมาดายาลานัยนับเช่นเดียว ถ้าจะมูถ้าหน้ากามูกุดูชิมาดาต้องเจอไหนนะจริงนี่เข้ามาเลยชีมีบ้างกับเราชนะชนะมีบ้างอเมริกุลูดายยาดามเขาผู้แต่ชอบบุกเรียมีบ้างเอเมริกุไม่ยากเลยผู้ซึ่งไม่ดอมยิ่งไม่ดอมบุกก็อเมริกาตัวอะไรเลยยามันเองก็มาเรียนตาลกาลีสิเด็กพ่อมีบ้างเอเมริกุสุนันคันซาฮาราคันชิมาเวคันซาจายาผิดเด็กพ่อ ยาสอบยาเล็ดเด็ดดวงอ่ะนอนช้างนาเร่สติลาตเทเจ้าสุระจ้าบูจาเล็บสติลาตเทหาตุเอ็นชันเนี่ยมาเวยี่จีก้าชวยตีนี่เร่ปุกโกเวยี่จีก้าชวยตีนี่นะตุกันยามุลุตุเอ็นชันเวเนก้ามี่จีก้าชวยเช่นนี่เอเรลูที่ปุกโกฮะชวยดาวยาสีทาร์เร่ปุกโก เราส่งเช่นจ้าเราพิทาจูว่ากูส่งลูกบีโรยังบัวกูพยองโมยาด้วยแต่ยังรักเรื่องคำว่าซีเซนตัวมาตาตรงยาวสิเลยสิเลตาตรงยาวกูที่ช่วยเนี่ยปัตตาบีปัตตุอมวยขันในมาเลยตัวเองเนี่ยมาสิเลช่วยเราเนี่ยปัตตาบีอมวยขันไม่ตาหูยืดเชิดตาจีตาละตาไงตาตรงยาวสิเลทีมเอ Shwiri go, pao bhi ro yu go,
ไส้นวดตัดท่าได้ปอกปยาโหลแท้ๆไปงาตาแกทีนี้อ่ะปอกซ้ําซะปอกไข้ไล่ได้อาคาเจ้าต้งนี้ปอกยาดุตันจองปอกปยากะปอกไล่ได้อาคามาเจ้าต้งโหปอกยาดุอตันมีพี่တော့ตုံหี้ตัวไปบาตะคู่มาถั่วมะล่ะดาเนี่ยตาละกูขอพี่တော့งาตาแกเมยอปอกฉีซ้ําซะ ปอกไล่ได้คาแล้วโทษดูเว้ยจောက်ต้งนี้โหปอกยาดุบาตะคู่มายาสิลาดาไม่ใช่กูดาเนี่ยตาอเงยซ้อมโหเปบีงาตาเมยอปอกฉีซ้ําซะเอริโหลตาอเงยปอกไล่ได้อาคามาชวยดงก็อตาอย่าถั่วลาเลยเด้อ๋อลั่วๆกูๆเนี่ยปอกปยาเนี่ยปอกไล่ได้อาคามาชวยดงนี้ตะคาเลยยะ ตาอจีเนี่ยเอาปอกได้เฉยนู้นก็เจ้าต้งนี้หลุผิดนี่เบลุมาปอกหลุไม่อยากหูตาอเงยเลยปอกได้อาการจ้ะเรามาชวยดงถั่วล่ะไอ้นี่တော့ตู้เผยก็เล็ดล้วยเปล่าเลยหอรีชวยดองนี้ก็เมนูด้วยหมอบูงาตาอเงยด้วยตาผิดเลยตู้โหมีปิ้วปี้ตู้เป้ตะเนี่ยเจ็ดตัดพี่တော့เมนูอัตแม้จาอภิเยอมวยสุราคันชิมายาเลยสุรา นาปาฉะซีเซนပြီးတော့သူပစ္စည်းတွေအနံ့ပြီးတောထွက်သွားတာစတိလတထေးပဲပေါ့။ဘာဖြစ်လို့ဒီလိုဖြစ်ရတယ်လဲလို့ဆိုလို့ရှင်တစ်ချိန်တုန်းကကာသဝဖရာလက်ထက်မှာသူကရွှေပရင်းတဲ့ဆရာရွှေပရင်းဆရာဖြစ်ခဲ့ဘူးလေ။သူသားသုံးယောက်ကလည်းအဲ့ဒီတော့ကသားသုံးယောက်ပဲ။အင်းကမြို့သမီးနဲ့ เอริบริญเสียหาสกามญาณีတော့သူ့အိမ်လာပြီးတော့ဘုရားမြတ်စွာရဲ့ဇေတိတော်အတွက်လာပြီးတော့လှူခံတဲ့အခါမှာစိတ်ဆိုးမှန်ဆိုးနဲ့ဘာပြောလိုက်တော့အဲ့ဒီဖရာရေထဲတာမျောပြလိုက်လို့ဆိုတဲ့စကားပြောလိုက်တော့သူမျိုးသမီးကရှင်ကျမစိတ်ဆိုးရင်ကျမပဲရိုက်ပေါ့ဘာဖြစ်လို့ဖရာကိုသွားပြမှားတာလဲဆိုတဲ့အခါမှာသူကနောင်တရပြီးတော့ရွှေပန်းကင်ကြီးလှုပ်ပြီးတော့ဖရာကိုသွားပြီးတော့ခရော့တယ် ไอ้หลูกระโดดช่วยปั้นไก่นี่ลุกได้คําตาจี้ก็งาตาอภิเกษะไว้มาอ๋อตาละก็ไว้มาอ๋อสุดตาจี้เนี่ยอลักษณ์พระองค์สอนกะระอภิสอนกะระจนเราสอนกะระหมอบุไม่ลุกไหนมุรู้สุบิ๊ดเนี้ยตาไงนี้โหไข้เนี่ยขาจ้ะรอตาไงนี่อ่ะอภิเกษะตาลุกออกมาพอสุบิ๊ดไว้ลุกได้ไอ้กุตุก็อโจปี้ได้คําตาจี้เนี่ยตาละหา อมวยตัดสายญีไม่ใช่กูเดกันตยาก็ตรุโหเผ่ทุบไล่เดตาอังเหงะก็ตาเนี่ยดีกิสสะมาตูโกไรปาวินส่องแยกแค่ลูกญีจี้ก็ชวยตีบีชวยดองป้องเดคําตรุตาพาเนี่ยวตั่วตากันตมากันจมาก็เบ้ดาผิดติด้วยจังโหลูเนี่ยวก็อภอมวยลูไซนาไซเนตรุย่าไหนซอไม่ใช่จังดีลูกุตุกันสิมาปิสิยองสาสรายะ ဒါတွေကိုအကြောင်းပြုပြီးတော့เนาะဥစ္စာကံဆောင်လို့ပြောကြတာလူတွေရဲ့ပစ္စည်းဆိုတာကံတရားကဆောင်းလျှောက်ထားမှာကံတရားကုန်ပြီဆိုလို့ရှင်ကုန်းကောင်းဆရာမရှိလောက်အောင်ဆင်းရဲမွဲတေသွားကြတဲ့တာရကတွေများစွာရှိတယ်ဒါကြောင့်မို့ပစ္စည်းဥစ္စာနဲ့ပတ်သက်လာလို့ရှင်ကုသိုလ်ကံကောင်းမှုကရေးကြီးတယ်မယုံမသားလုံးမယ်ဆိုလို့ရှင်တော့ပို့ပြီးတော့မယုံသားမှုဆိုတဲ့အကုသိုလ်တွေရဲ့အကျိုးပေးမှုကပို့ပြီးတ
Yena kuda kamena muta wadena suwea kudaloho di tangkato. Siwa sarade lima re chonjene. Lima chonjene muwa barine lima chonjene alo. Kauche senlere nirine siwa sarade. Lenya vi sembuwa siwa sarade. Meyodare seidine siwa sarade. Meyomadare duri lobi siwa sarade solution ngaro. Kaunyo chanda yavo re suwo ya bobiro. Ajang pandila nai dia shirebo, ajang mo yabu daga doga dari dwe somare kam, yoda pshong ma pu, longwa yoda pshong ma pu suragu, hoja somaro mura pshipa, era ne pate biro, yaso biya hoja re toda ne kugu, na yu mata chi mesu, yaso biya ga yahani gu somare, i kauchi senle ra me pshisebo,
kaya kaya kau je senlemu, wasi kaya kau je senlemu, menoh kaya kau je senlemu so. Lu ye yi chen lu ye kong te kare go cha sen se da dap sede. Da cha mo lo swan kong yo da pshau ma mu shi ya me. Kaya kan kau je mu, wasi kan kau je mu, menoh kan kau je mu de go. Tu cho sa bi do pshau pshe bi, yo da mu, swan kong yo da mu pshen na le. Tu de re ha. Sasang lo ka nya me lu, lai na chin to nya ya me lu. Nya so pya ga. Di lu so ma. Eri lu so ma de ka ma. Malau talau on, adeka apsipsia kalidiku, yasabia, shenle hobiora, shit. Yasabia dike ingoromia, baranadi miu, anima shire. Iti pedana losure, pime doma, drendo nita. Iti pedana, pime doma, drendo nito, titiago, yasabia, yahanego, hoger apsipsia. Shishirunga. Tasetana sore penyanyi dua sih. Tu namanya tasetana. Eri penyanyi ya. Tu cawla. Lone kama. Nau cawla. Di cawla kongsong lu sih. Tu ma. Sedai saya sih lepo. Sepuai lewe. Senue boy ya sih lu. Sepienne ni ne cawla jodin biro. Lewat hari gu pien senye lu. Siya thago laude di ratha gara lo khore thoke ka siya thago di saude latama ko khorai de sin kho bi lo di sit thong yatha de khu atwe sikhe ka do siya tha so ra mien ne Tapi lo mau ne mien le miu po, kene kedo mien le lo kora po. Eri mata de pei ne, sete ma, sete de, yata sura. Yuda ma, sete bo bari ne, cangkai on lo wara miu pshete. Se yata ne mau ne miu lo, se ko chite yara pshete yuda jau. Aku ke lo, Tengari, bahari, tanya kari mesiu, si kari mesiu, ayo, mienthane be, sici sidde laude, sensi bi do laude, miensi bi laude, yathasi bi laude, sega sidde puasi bongku ga, aku ke sidde puasi raga, cie le so bi do puasi ra, sike ga puasi raga, sendate, mienthate, yathate, cedidat so bi do. Dago seengan lewa lo kora, seengan lewa. Sikhi ka, sitai dee sura ha. Yamanenga ma, tamayin u piyanji me suene, senda, nyenda, yathada, chedi sita suene. Di isi engan lewa ne fwesi biro, sipweri jenye nwe jara, oh, piyeni. Erelu jenye nwe re teme, senda ka aguyare, nyenda ka le aguyare. Yathada sura miene kabiro maune miyatha. Chedi siddha sura kunyong shau biro layare siddhari. Erilu siya inga liya siddha pwesithare kima. Lu anire miengare yathha adwe. Nau chaula, chaula kongsong lu shi nau chaula ma siddhai do. Siddhai yama ro piensi ne nene. Jatalo dama go sing ko biro biyeni ga, nga go hari chaula ne abji, bing kong kong to so lo bi nai mala, lo bi ya me lo ame cha ma de ka, eri le dama se aji ga, biyeni ame cha lai da ne, to re toa biro tisha, kong mi sure tetari lai biro sha, tu sha re ka ma, kong shi re tetaru. Tautanga tepeno nadi luri puzore nadi peno erarega shambiro dorema pinlopo leveng lopo tindore tindareu shabire kam tua jatabengu sabiro laude shaya puyara nete kong shayenga nebiro laua
เฉิงก็6ล่ะเดิมมาปี้อ่อนลงมาเลยสรุปตูลงไล่ตาจะทาเป็งกูจะจันนานะตูอเปญนาสาอกอเมษสราดิมาปายอ่อตั้นเปญเนี่ยอตาโหยุยพี่แล้วจะทาเป็งกูสนิทจะลงตาเสียกะบลาวกုံตัวรุสรุปสิงงาล่ะเนี่ย 6ရက်ဖယ်လို့တော့တယ်အဲ့ဒီမှာယထာဘိကတပီးပဲပြီးသေးတယ်တပီးပဲပြီးတဲ့အခါကျတော့တစုံလုံးအမှာတပီးပဲဘိန်းတပိန်းနဲ့ပဲပြီးသေးတယ်ဒါနဲ့နောက် အလုံးဟာတာမန်မျက်စိနဲ့ရွေးမယ်ဆိုလို့ရှိရင်နှစ်ခုစလုံးဟာတူတူပဲလို့ဒီလိုယူဆရတယ်ဘုရင်ကြီးစီရောက်တဲ့အခါကျတော့6လနဲ့ပြီးတဲ့ဒီ6လအတွင်းမှာဘိန်းတစ်ဘိန်းလောက်တာငါးလနဲ့24ရက်နဲ့ပြီးတဲ့ဘိန်းကတစ်ဘိန်း6ရက်နဲ့ပြီးတဲ့ဘိန်းကတစ်ဘိန်းအဲ့ဒီဘိန်းတစ်ဘိန်းယူဆောင်းလာတဲ့အခါကျဘုရင်ကြီးကအဲ့ဒီဘိန်းတစ်ဘိန်းရဲ့ထူးခြားချက်ဘယ်လိုလဲ ငါကြည့်တော့နှစ်ခုစလုံးပဲတူတူပဲဒါကြတော့6ရက်တည်းနဲ့ပြီးတယ်ဟိုဟာကြတော့6လပြေးဖို့ရာเนาะ6ရက်ဖယ်လို့တော့တဲ့အချိန်အချိန်နေအများကြီးကြာအောင်လုပ်ရတဲ့ဘိန်းနဲ့6ရက်တည်းနဲ့ပြီးအောင်လုပ်တဲ့ဘိန်းဟာဘာများကွာခြားလို့လဲလို့မေးတဲ့အခါကျတော့ယထာလုပ်တဲ့ဆရာကြီးကအရှင်မင်းတရားရှုစားတော်မူပါထူးခြားချက်ကိုကျွန်တော်ပြပါမယ်ဆိုပြီး 6လပြေးဖို့6ရက်အလိုမှပြီးသွားတဲ့စနစ်တကျလှုပ်ထားတဲ့ဘိန်းကိုကောက်ပြီးတော့သူကလှိမ့်လိုက်တယ်လှိမ့်လိုက်တဲ့အခါအဲ့ဒီဘိန်းကြီးကလိမ့်သွားတာအရှိန်ရှိသလောက်လိမ့်သွားပြီးတော့အရှိန်ကုန်လို့ရတ်တဲ့အခါမှာဝင်ရိုးမှတတ်သွားတတ်ထားတယ်လို့ပဲတဲ့အဲ့ဒီဘိန်းကြီးကလဲကြမသွားဘူးဒီတိုင်းကြီးပဲဝင်ရိုးမှတတ်ထားတယ်လို့လှိမ့်လိုက်တဲ့အတိုင်းပဲမမှတ်ကြီးတီးနေတယ် 6ရက်နဲ့ပြီးအောင်လှုပ်ထားတဲ့ဘိန်းကိုလှိမ့်ပြလိုက်တယ်လှိမ့်လိုက်တဲ့အခါအဲ့ဒီဘိန်းကအရှိန်ရှိသလောက်လိမ့်သွားပြီးတော့အရှိန်ကုန်တဲ့အခါကျတော့ခြားခြားလဲပြီးတော့လဲကျသွားတယ်ဟောဘိန်းတစ်ဘိန်းရဲ့ကွာချမ်းမှုကအဲ့ဒါဒီတိုင်းမမှတ်ဖဲရှိနေတယ်6ရက်နဲ့လှုပ်တဲ့ဘိန်းကျတော့လမ်းဆုံးသွားတာနဲ့တပြိုင်နက် ပပလဲပြီးခြားခြားလဲပြီးလိမ့်ကြသွားတယ်ဆိုတော့ဘုရင်ကြီးကဒီနှစ်ခုကိုကြည့်ပြီးတော့ဘာထူးလို့လဲဆိုတော့ယထာလုတ္တမကရှင်းပြတယ်ရှင်ပြတယ်ရှင်မင်းတရားထူးခြားချက်ကတော့တခြားမဟုတ်ဘူးတဲ့အခု6ရက် 6လပြည့်ဖို့ 6ရက်လုံးဝပြင့်နာစားခဲနဲ့အရာနဲ့တည်တည်ချာချာဖြောင့်မတ်နေအောင်လှုပ်ထားတာဖြစ်လို့အကောက်အကွေတွေမပါပြီးအလွန်ဖြောင့်မတ်တဲ့အသားနဲ့လှုပ်ထားတာဖြစ်သွားကြသူဟာဝင်ရိုးမှတတ်ထားသလိုလဲကြမသွားတာဖြစ်ပါတယ်အခုဒီ6ရက်နဲ့အပြီးလုံးရရတဲ့ဟာကြတော့အကောက်လဲပါတယ်အမျက်တွေလဲပါတယ်အသားကမတတ်ဘူးတဲ့မတတ်တဲ့အတွက်ကြောင့် သူဟာမမတ်တည်နေခြင်းမရှိဘဲနဲ့လှိမ့်လိုက်တဲ့အချိန်နဲ့ကုံရောခြားခြားလဲပြီးတော့လဲကြသွားတာဖြစ်ပါတယ်ထူးခြားတဲ့ဒီအခြေအနေတစ်ခုကောက်ချစ်မှုရှိတာနဲ့ကောက်ကွေးမှုရှိတာနဲ့အသားရဲ့အပြင်းနာဆန်းခင်းနာနဲ့အသားရဲ့အပြင်းနာဆန်းရှိမှုဒီနှစ်ခုကိုအကြောင်းပြုပြီးဒီဘိန်းနဲ့မှုန်းရဲ့စွမ်းရည်တတ္တိဟာမတူတဲ့အကြောင်း ယထာဆရာကြီးကယထာလုပ်တဲ့ဆရာကြီးကရှင်းပြအဲ့ဒါလို့ရှင်းပြရှင်းပြတဲ့အခါကျတော့မှဒီနှစ်ခုရဲ့စွမ်းဆောင်မှုဟာဒီလိုကြောင့်ဖြောင့်မတ်တဲ့အသားဖြစ်လို့ဝင်ရုံမှာတတ်ထားသလိုရှိသလိုကောက်ကျစ်တာပါလာလို့ရှင်ကြာရှည်မခံနိုင်ဘူးဆိုတာကိုသိရှိရတယ်ယသော်ဗျာဒခင်ကိုရောမြတ်ကအဲ့ဒီဇာလံကို
Sempia bide kama. Eri donga jatalo de lusura. De chalu lo mao mejane. Ngaye de buwaga. Pawada kuma pipolare chenunga. Ngaha adari ne padelai. Akaudi anari buiri ne padabi ngaha lima chanchene. Veniyama akau ogwishi de veniyama sui na si de surari. Adane pada biro ngaha lima chanchene pshike buhure. Erelu ngaye yatale yaha. Akau ogwiri lewa mabare lebeha. Asengkongnu yatwaye nama leja madwabu sura. Dari ne pada bi ngaye chanchene buhuri jake nga shikere bo. Aku bua maro, ludari ye di kongte kari jasem madwa a, chomade ludi chomade seni de warari si a, pelu loa mesura nga di bua majaro, ludi ye kau gue chomamu mesi ye abu suiri ne pada biro lima chanchen ne enodoro burida dama dana di somare ne yama mia sombogo ngapjede, dajamu. Jahanu kaya kaya kau cemu, besi kaya kau cemu, beno kaya kau cemu reu, cusa bi pesa jaya maaf je de. Erelu, bayu tamu kau cemu re, sini me solusi no, kongte ka apa je, leca tuaja maaf je de. Kena dongga cawyan ne lode lebe ha, jadi naizam si bene leca tuada lu, aku lu. โยธาพยองมาหมู่ไม่ศีวุสรุษิญกอกจิตหมู่ฤเนี่ยปิสงยินบวรมาคงไตขะอาภิญปโยจะแลตั้วมาဖြစ်တယ်เอ้งาละเนี่ย 24 ဝင်ရုံးမှာတတ်ထားတယ်လို့လဲကြသွားခြင်းမရှိဘူးဘာကြောင့်လဲလို့ဆိုရင်အကောင်ကွေးတွေမရှိလို့အဲ့ဒါလိုပဲလူသိက္ခာတွေကိုထိမ့်သိမ်းရှောင်ရှောင်ပြီးယောသားဖြောင်းမှတ်ကြမယ်ဆိုရင်ဘဝတသက်တံမှာခုံအားဖြင့်လဲကြသွားမှာမဟုတ်ဘူးပြိုဆင်းသွားကြမှာမဟုတ်ဘူးဒါကြောင့်မို့ကောက်ချစ်မှုဟိုသမ्याတွေကာယကံအားဖြင့်ကောက်ချစ်မှုဝစီကံအားဖြင့်ကောက်ချစ်မှု မယုံမသာဖြစ်စေဖြစ်မှုတွေအားလုံးကိုရှောင်ရှားပြီးယောသားဖြောင်းမှတ်တဲ့စိတ်နေသဘောထားတွေရှိအောင်မွေးမြူချရမယ်ကျင့်ဆောင်ကြရမယ်လို့မြတ်စွာဘုရားကဒီတုတ်တံမှာဒီလိုဟောထားတာဟာဖြင့်ဒီကနေ့လောကလူသားတွေအတွက်အကျိုးဖြစ်ဆုံးစရာများစွာရှိတယ်ပေါ့ဒါကြောင့်မို့တရားချစ်ခင်သူတော်စင်ပြိဿဘောင်တို့ယောသားမှုဟာလူတွေရဲ့အရေးချင်းဖြစ်တယ်ယောသားမှုမရှိဘူးဆိုရင်လူရဲ့အရေးချင်းနေ ပြုတ်괴ပျက်စီးသွားမှာဖြစ်သည့်အတွက်ကြောင့်မိမိတို့ဘဝမှာအယောသားဆုံးနဲ့ဖြောင်းမှတ်ဆုံးစီးပွားရှာတဲ့ကိစ္စမှာပဲဖြစ်ဖြစ်လူမှုရေးကိစ္စမှာပဲဖြစ်ဖြစ်မြည်သည့်အရာမှာပဲဖြစ်ဖြစ်ယောသားဖြောင်းမှတ်မှုကိုတန်ဖိုးထားပြီးတော့မြတ်ဗုဒ္ဓရဲ့အဆုံးအမတိုင်းလိုက်နာကျင့်သုံးနိုင်ကြပါစေကုန်သတည်း Mitapoyaam tadwa miyaswa Miyangkwa Chandaja vasi Tadwa miyaswa Miyangkwa Chandaja vasi Mitayi jang Tungapsyam Jinjan javasi Middayi jam Tungapsham Jinjan javasi Tessi jamma Sichanna Luya sanda pivasi Tessi jamma Sichanna Luya sanda pivasi Polandan tukha pingasa Mita bonin du tingama Manodara di davidam bawayan du tukha neka Mita bonin du tingama
Subambu amidada hu yam yu ba wing wila mini yam yin seyo bonsum ya jinyo. Tabi dan jime odo nozum ya zwata dua dui. Menodra di mimia psusin ichi lindi yizin bi din sinaloni udo ye aini adrenai. Tuka bingaza sentawara imia cinta daya buen lanchana tuka di hudo kumodra javanodi. ဖုံးလန်တော်ဝန်တာရှင်မျိုးဝုံမုံလူလျက်ကြည်နူးဝဲကြုံဖူးပွင့်ညကုန်သည်ဖြစ်၍သူကနကလေးအောင်လေးတဲ့ရောရှက်သင်ပြန်ပိတိတိဟုသောယနာတို့သည်ဘဝရန်တို့ကောင်းစွာမဲ့တွေ့ကြိုင်လိုက်၍နေကြပါစေကုန်သည်